Macam lawas elok dah, ever ten, yo dah save ya, sengsara ni baik, kau masuk tu, tapi dah ada tempat ten Indonesia, cakap Filipina, Wangwan, dah Wangwan tu dah, ubah first pay ya lah ni dah mew macam, dah lah biar, terus ya ni terus you macam, tapi aku rasa macam, ayah gua mew, okay, so nama cakap, cakap banyak banyak, so cakap lekang ni sura no, cakap ni lepas, tu orang ni cakap macam ten ubah, cakap ni ya ni Lebih tu kuyau ni ting sura. Oh deh, ini air cawan. Kau cawan ni bayi mana? Pecah mana? Kau nak ramai, mekufra ni bayi pecah, nama ruby ni ting wah, air kufra itu. Okay. Hello, hello. So air mana? Oh, ni cawan di Indo bagan ni lor. Nampak tak bayi ni mana? Cawan cawan mek bayi melu ting apa? Bayi Malaysia bagan lor. Cawan tu luar tadi ya luar ni bayi. Cawan China ramai ramai tu. Indo. Cikgu ada ni, nanti ni ni tu lah. Kau mek mana ni? Cikgu nanti ni ni, oh deh. Kau apa blaster dah ni? Kau ni apa? Ini dia mem blaster ini. Kau mem mem belah mem tu jaga kau tiri lah. Mem Filipina show mem terbaik mem si dua bi no. Indo aku di lama mem show ni mem. Biar dia. Okay. Indo tu si ini yang lah no. Tawshak. Tuh grusai malay tu si ber. Gu play atau lari teh malay. Gu lekai mana ini lah. Okay. Satu lagi yang dia Malaysia. Tu si ini yang ke Indo show ni mula. Kau ni mem apa 3D so no boleh biwa bi no. Ah? Eh. Tapi dia ramal, macam piala lau bau. Piala dah, piala ni piala mana? Piala lumia. Inu lain dia, dia ni piala ni. Chong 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 chong. Kau ni orang fasa macam dia orang tengah ni. Kau ni orang, siapa ni? Siapa ni? Shift or pivot? Pivot. Pivot kau baca. Di pivot ni apa? So bau. Di pivot ni terus di pivot ni apa ni? So kau baca. Pivot kau ni ni macam lau siapa ni sih? Kau di kasih ayam, okay ba? Kau ni cuci pivot ni siapa ni? Macam cakap, kena macam dua ni sah ni. Bisa nama alam ni biar ni dia orang sih ni biar. So mobile ni jangan keluar ni lepian share lu ya orang biar. Jadi alam ni, so labi ni cuci ni jauh cina cuci ni ada mana ni? So let's go guys, tadi jono cuci lah. Tersanya keluar ni share pun posting biar. Tersanya keluar ni, jono mobile ni jangan tersanya keluar ni share pun posting biar. Macam ya. Indo ni macam ni, daily ni biar kau ni lo. Indo ni macam ni, daily ni. So, ayam aku keluar nol dia, bintu aku lo, jauh ya lagi. Tapi macam lilia, cecah macam tanjor, besar lilia ni. Akai ni, fen akai nama dia. Okay, fen, mau dia, akai, apa tu lepas tanah ni? Akai lo ni, kau pernah? Hai, balai lepas ni, no? Okay, so dah lilia lo, senja kain buat niaya. Okay. Kau hubah macam nak kau pipu lo, cendih deh. Tu lilia ni, bye bye. So lo, yang tu lo ya hiuri, sabam lah, Pasha, Karina, niaya lo lulu ni deh, Chief. Sesalian, cuci ni nak mian yulah lu ya. Mian yulah ya, eh. Yulah ada pun lah, ni. Di sekong pun ada malau. Malau. Tepau, tepau sekong. Tepau kau nak kau pun ada. Nampai ni, nampai aku mungkin lah ni, nampai ni lah. Cakap kau pun kau nak kau main ni ni. Oh hero ni aku lawat ni, nampai tercua bersih ni ni lah. Mungkin ni nampai lori piang ni, mungkin nampai tu. Okay, cakap piang ni cini mah, cakap Pasha ni. Pasha Sicilian. Sicilian, cakap di Basi awal, cakap di kamar Malaysia apa piang kain piang ni. Tapi cakap tepat kan Lily Aya ada itu. Ay Pasha, yang ni cakap pun malu buat ni lah Indo. Okay, di Lily Aya. Lu pion macam lu kau tu yang kau ni Karina lu baca lu isi pilu ya, berarti bau ni tang dari selufa di ni solusi. Oh deh. So di baca ini simbi bali bo, no? Jom dah, macam mana bali pichin petalu ya dia? Dah mula, jom offline dekau, driver lu bawa tuchin no tulu ya dia, berarti Indonesia bali juche awam ni ceroci awam. Papua Cuba. Cuba. Okay, dah lo macam mana pihun mian awal berarti. Di objek tu bayang kau ni, bukan kubah lo. Macam ni ni, jual ada tak? Okay, so bukan kubah. Dah ramai C W goling ni alam di C W goling sorry ni, tapi bukan kubah. Kamu ni, lelai macam mana, plan? C W apa bukan kubah kau ni, no? Aduh, C W bukan goling bilai sih jenah, di bukan kubah yo. Okay, aduh, biru tu bau ni tengah ni, simpi wah mati bukan kubah. Amma. Ali bang kui bang, lekai dia bang, lihat roli tar dia teng. Angela, okay. Tapi bahasa, tapi bahasa berada ni dah bang. Angela lumiu hiu, wimbu bime panjang ni tu. Bahasa iya, roli tar ni pih tua mau melula tu. Teng Indonesia, Angela tu kau no jenis apa nari? Tama lo, Karina dia,
ကရီနာလှင်မြန်မြန်ပဲပန်းလိုက်တယ်ဒါအအဲဘက်ရဲ့ကရီနာလို့ပဲထင်တာဒီအဲဘက်ကကျွန်တော်အဲကိုင်းဖြစ်သွားနိုင်တယ်နော်ဒါပေမဲ့သူဆော့တော့မမြင်ဘူးတဟုလတ်တယ်ဟုတ်တယ်အဲ့ဟိုအကိုင်းရောငါတော့ဗင်းကိုပဲပေးပြီးတခြားဟိုဟိုဟိုင်ဘာလေးထုတ်စီခြင်းနဲ့ဟို assassin ဆိုတော့နည်းနည်းခတ်မယ်နဲ့တူတယ်ဒါပေမဲ့လည်း assassin တို့ beat တို့တော့ပြေးကတ်လို့ရတဲ့ assassin ဆိုရင်လည်းကောင်းအောင်တယ် lance လို့သုံးမဟာရဘူးစားပေါ့ဒါပေမဲ့ hacker ဆိုရင်တော့နည်းနည်းလေးရေကြီးနိုင်တယ်ဟုတ်တယ်အဲဘက် lance slot တွေပါအတ္တိဒါတော့ဒါအကင်တော့ပေါ့နော်ဒါအကင် ADA ပါတွေသုံးပါတွေပါဖြည့်ရှင်းပြီးသားပဲဟုတ်တကီးတကောင်တက်ပန်းလိုက်ဒါစမုတ်နှကောင်ပန်းလာ AOE stand နေထပ်ယူခြင်းလို့မဖြစ်နိုင်အောင်လားအကင်ကို hyper shot လို့ vein တွေလေလောက adler လို့ခေါ်တယ် kufra တို့ ruby တို့ခုနကစံရင်းထောက်တာလေဟိုမှာစံရင်းထောက်တာလေမလုံနဲ့တော့ဒါစံရင်းစံရင်းတော့မလုံနဲ့တော့စံရင်းအနေများတယ်ခေါင်းလေးအဲကြည်ကြည် assassin နဲ့ပါအဲဆွဲချတယ်ဆွဲချနေတယ်သူ fighter တွေပဲယူမှာလားပေါ့ပင်ဖင်းဖင်းကေရောတကယ်ခိုက်တာဟောတော့တန်းနေသေးတယ်ရောင်ကြီးဆန်းဆက်ကပြင်ဖမ်းပြင်းတယ်လောမင်းအားဆဲမန်းတော့ CDM မူးအောင်နော်မင်းတကောင်လောမင်း focus အပြည့်ပဲဟုတ်တယ်အားတယ်အားတော့ခုနကလေသူဘယ်မွန်ကြီးဝင်ကောက်ပေးသွားတယ်ဗျနောက်ဆုံးပတ်တယ်မှာ तू as moderator တကယ်ကောင်းတာနိုင်မယ် तू as moderator ဒီပေါ်သမားရီလာတို့ခေါ်ရောအဲ့ဒါစမော်တိုင်းလွတ်နေရောရောဟုတ်တယ်ပြီးတော့ဒါတော့ funny way ချိတ်ဘန်သွားတယ်တင်းမလေးရှားဒါလည်းဒါအော်ကူဖရာဟုတ်တယ်ဒါဖင်ဟုတ်တယ်ဘာလို့လဲဆိုတော့ရှင်ကျွန်တော်အဲဘက်ကအကိုင်းဖြစ်သွားပြီလားအမေပြောရတော့ဒီလားအမေပြောရတယ်ကောင်းဒီ DQ ရွေချက်ရှိဘန်တာအကိုင်းတော့မဟုတ်ဘူးကွာဒီလားဒီကောင်းဒီထတ်ထုတ်အောင်မလို့ AOE stand နေထတ်ထုတ်ခြင်းလို့မစိုးပါဘူးဒီအကာရောကူဖရာရောဆိုတော့เนาะဒါတင်ဖိုက်တွေမှာတော်တော်လေး strong လာဖို့ရှိတယ်လာလီယာဘာညာနဲ့ဆိုတော့ဟုတ်တယ်လိန်နေပိုင်းမှာလဲပိုဝမ်ကူပါဆိုတော့ objective ဘိုင်းကတိတ်စိတ်ပူကြမရှိဘူးဒါ Indonesia ပဲတော်တော်လေးတော့ကောင်းတယ်ကျွန်တော်ပစ်စရာ offline တကောင်တော့လိုသေးတယ်ဗျအခုတင်းမလေးရှားသူတို့နှစ်ကောင်ရင်ပစ်ရမှာ offline ပစ်လို့ရသေးတယ် temp ပစ်လို့ရသေးတယ်ဗျမှန်တယ်မှန်တယ်ဆိုတော့အဲ့မှာတော့ header ဒါတော့ဖောက်ကတော့ zone ရဲ့ header အော် zone ချောင်းဘလို့ကြီးလဲ header offline လာရောချောင်း offline လာ header offline လာတော့မသိဘူး form ပဲချောင်း offline သွားမယ်နဲ့တူတယ်offline chart offline တက်လို့ဆော့မလားမသိဘူးပြောဟုတ်လေဖြစ်နိုင်တယ်ဟေးဓာတ်ထုတ်လိုက်တယ်ဆိုတော့ chart experience lane ဆိုရင်တော့တန်ဆော့ဖို့များအခုလုံးလုံးနဲ့ဘာလုံးလို့ရလဲဆိုရင်တဲ့ offline ဒါရောကောင်းသေးရဲ့เนาะဒါရောရှိသေးရဲ့ဒါရောလည်းကောင်းတယ် asma လည်းကောင်းတယ်ဒီပွဲ7 7 hero တော့ကောင်းလို့နေရပြောငါတစ်ဖက်ကချောင်မြူတော့ရင် asma ချောင်လို့ပြောတော့မလို့ဒီပွဲအစပန်းချောင်းဆိုလဲကောင်းတာဟိုဘက် beat trade တို့ပါတော့เนาะပါနေအခုတော့ဖြတ်ယူသွားပြီဆိုတော့အစပန်းချောင်းတော့မရဘူးမရတော့အဲဆိုတော့ die တော့ကွာအာ lens low အကိုင်း off lane ဟိအောင်ကြီးအကိုင်း off lane အစပန်းအကိုင်း off lane ကြည့်ရပြီဟာဒါအဲ့ဒါကိုတိနေစပါပါအဲ့ဒါကိုမြန်တိနေလို့မြန် zone hit တိုင်းကြိုထုတ်ထားလားမသိဒီ assassin ကိုနှောက်ချင်လို့ရောအဖြစ်နိုင်ဟုတ်တယ်ဖြစ်နိုင်တယ်เนาะဖြစ်နိုင်တယ်ဆိုဒီဟေရာကြီးရတော့ဒါလန်စလော့နှောက်ဖို့တော့ရှိရဲဒါဖင်တို့ဒိုင်လီယာတို့လည်းရကြည့်ပေးမှရမယ်ဒီအဘတ်ကျွန်တော်ဟေရာပေးမဲ့ပရက်ရှာတွေထဲမှာအာလီပိုင်စင်ရောတကယ်ပြေပါမလားကျွန်တော်ဆက်လက်ပြီးတော့ကြည့်ရှုရမှာဖြစ်ပါတယ်ကဲကျွန်တော်အားလုံးပဲအင်ဒိုနီးရှား versus မလေးရှားကျွန်တော်စီဂိမ်းစီမီဖိုင်နယ်ကနေအားလုံးကြိုဆိုလိုက်ပါတယ်ဂိမ်းနံပါတ်2မှာတော့အင်ဒိုသာနိုင်လို့ရှိရင်တော့ကျွန်တော် Grand Final မှာဖိလစ်ပင်းနဲ့မနက်ဖြန် Best of 5 Series ကိုတော့မနက်9နိုင်မှာဆော့အောင်မှာဖြစ်ပါတယ်ဆိုတော့အားလုံးပဲ notify လေးရိုက်ဝါလို့ရပါတယ်လို့ဆောက်လို့ Exclamation notify guys Exclamation man notify လေးနဲ့ကိုညီဝါလို့ရပါတယ်ခင်ဗျာအဲဒါတော့ကျွန်တော်တို့ဒါရှက်ရှက်ပါပါ7ရဲ့ AI offline ကိုကြည့်ရမှာဖြစ်ပါတယ်ကဲကျွန်တော် MRO ခုလောလောနေရတော့ကျွန်တော်တို့ဒီ Albert ရဲ့ Lance Law ကျွန်တော်တို့ဒီဘက်မှာတော့ R7 ကျွန်တော်အကိုင်းနေတော့ offline ဒါပေမဲ့သူ့အနေနဲ့တော့ကျွန်တော် Jungle လာနှောက်မဲ့ Daniel ကိုသူကပြီးတော့မှာပဲဒီလား Zone အနေနဲ့ Hera ကြီးကင်လိုက်တော့ကတော့ Assassin Lance Law ကိုတော့သူလိုက်နှောက်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ Vin R7 အကုန်လုံး Zone နားမှာအမြဲတည်းရှိလီလီယာရောပဲဘုံနေပါတယ်ကျွန်တော်တို့ Buff ကိုကူလိုက်ဆိုတော့ကျွန်တော်တို့သုံးကောင်ကြားထဲတော့ရောက်နေမဲ့အရင်ကြီးတော့သွေးလျှော့လို့မရတော့သေးလား airbag ကိုဟုတ်တယ်ဟုတ်တယ်အော် nice one ကျွန်တော်အဲ့လိုမူလေးတိုက်တိုက်ဝင်းလေးနဲ့ကာပေးမယ်ဆိုရင် assassin တွေကပြေးရင်တော့ယူလို့တော့များရနေသေးတယ် amro zone ရတယ်ကျွန်တော် airbag ကိုတော့သွားနှောက်လိုက်တာရတော့မရပါဘူးဗောနဒါပေမဲ့ तू retreat တောင်းလိုက်တာတော့အောင်မြင်တယ်လို့ပြောလို့ရပါတယ်ဟုတ်တယ်ဒီ retreat တောင်းလိုက်တော့ remote ဆတော့စားဝင်ရှိတော့မှာမဟုတ်ဘူး तू channel ပဲပြန်ဖမ်းတော့မယ်ဟုတ်တယ်ဒါပေမဲ့ခြေကူးမှလည်းသူ့မှာ retreat ရတော့ channel channel နေတကယ်ဖျဲတာတကယ်ဖျဲတာတော့စီတူရဲ့မြေပွပွန်ကူးပါတကယ်နေနေတာရောက်ရင်မမူဟုတ်တယ်ကျွန်တော်ဒါ topic မှာရေပြောခဲ့ပြီးသားဒီ level အာလီဘန်ရောဒါပုံပုံကူပါရေခွေးရေပါရေနဲ့ဒါ
ပြီးထွက်ကိုတော်လေး pressure ပေးလို့ရတယ်မှာပါတယ်ဗျဟုတ်တယ်ဟုတ်တယ်ဆိုတော့ MLB clone ရဆုံးဒါလေးပဲပြန်ပြီးတော့ back to back ပြီးကျွန်တော်တို့ zone line တော့နောက်နေတော့မှာဗျ app မှာ level 4 ဆားသွားတည်တယ်ဆားသွားတည်ခရီးဆားသွားတော့အဲအဲကြောင့်မလို့လေ app က level 4ဟိုမြန်မြန်ရမှာမို့တော့ဟုတ်တယ်ဒါအဲ့သေးလေးတကောင်လည်းအတကောင်ပဲဗျဆိုတော့ clone ရ back ကိုတော့နောက်နေဆိုတော့ app က retreat ထပ်ပေါအောင်မယ်ဒီ buff ကိုဆိုတော့ level 4အခုတိတိမရသေးဘူး zone တော့ physical light တော့ပေးခြင်းမင်းမလဲဆိုတော့ zone နေနဲ့ combat လေးနဲ့ပဲပြေးတော့ပြေးသွားရဆိုတော့မလွတ်တော့လွတ်ပါတယ်ဆိုတော့ခြောင်နဲ့အောင်တော့ zone ပါပဲနော်အာဆဲမန်လေးလေးကိုကျွန်တော်ခြေကူးသွားပြီးအဲကိုးပတ်လေးစားနေတာပြအာဆဲမန်ရတော့မရသေးဘူးခြောင်နေနဲ့တော့ဂိုးရှိလေးရနိုင်သလောက်တော့ခွာနေတယ်ကူဖရာကျွန်တော်အဲ့မှာ level 1နေပါလမ်းလမ်းတော့ထောက်ပြီးကန်ဆန်းနေပါနော် level 1အဲဟိုအပေါ်လမ်းမှာ air pack နေနော် fablet oh ပူပွန်ကူပါရောက်သွားတယ်အပေါ်လမ်းမှာရောက်ဘီထွေကြီးကသူမင်းနေနေတော့မပတ်ဘူးတိလားချနေတယ်โอ้ครับเดี๋ยวครีลุ่มมาซูยิงเนี่ยเนี่ยอัตตมาไปเลยอ่ะเนาะดีโกเล้งตะคาเตยดาอีอ่ะตลอดเลยนิดหน่าเลยโอเคตะเกนิดหน่าไอ้เฉยมาแอร์บัคก็เลเวล4ควอตตี้ยาได้เฉยเนี่ยตั้วตู้ดาดีล่ะဟုတ်တယ်ฮะชาวตัวดรากอนนี่เนี่ยวินก็แกนได้มั้ยอไกนี่เนี่ยบอดี้ชาปรีนเนี่ยอ๋อไนซ์วินดีบัคก็เปลี่ยนถั่วลาดิบดูมาก็ไม่ตีบ่าวเปียซอตาร์เตปะเดมาก็ตาร์เตลีก็ยาเลยบ่าเลยซอแอร์บัคကျွန်တော်သူနည်းနည်းလေးလိုက်တော့ချပေးတင်နေပြီအပေါ်လာမှာမော်ပူစီဘူးတက်တော့ဝါပြီဟောရေတကယ်မဟုတ်ဘူးကွာဒီ CW ပူပွန်ကူပါပေးလိုက်တာမအောင်ရည်လားမသိဘူးဟောရေအချိုးယူပါရင်တော့1မိနစ်ခွဲ1မိနစ်ခွဲမှာဟီရိုကင်းနှကောင်နဲ့အပေါ်လာဂိုးလင်းကိုကျွန်တော်နှစ်ခါတက်ထားပြီးတော့တာဝါတစ်လုံးမှာပိုင်ဆိုင်သွားတဲ့ CW အဲ့မှာ impact အောင်မှာ R7 half back နဲ့တော့ပြန်ထွက်လာသေးတယ်ဗျအဲ့မှာ zone နှကောင်မှာ execution နဲ့ air back ကတော့တနေသူပဲပြန်ဖမ်းအောင်မှာပါဆိုတော့ तू အဲ့ဘက်ကို execution ထိုးလိုက်တယ်ဆိုတော့ तू မချချင်တော့လို့သိလားဟုတ်တယ်ဟုတ်တော့အရင်ကြီးလည်းတိတ်ပြီးတော့ဟိုဟာလဲရတာတိတ်မတန်အောင်အချိန်ကုန်လို့နေတူတယ်ဒီကျွန်တော်တို့ဟေးတိုက်ကိုလိုက်ရိုက်နေရတာကြီးအဆင်မပြေဟေးတိုက်ကိုကျွန်တော် air bag ကဘဲဥကျုပ်ထားနေတဲ့ပုံများသေးလားဟုတ်တယ်သူ့နည်းနည်းပြစ်ထားကြီးသူ့ဟာသူ fan နေရာရှိရပဲ fan နေရာဟုတ်တယ်ဟုတ်တယ်ကဲအခုနေအခုချိန်မှာတော်တော်လေးရေကြီးနေတာမိုးမိုးရနော်ဒီ between နည်းနည်းနှစ်ခါလောက်တည်ထားရဲ tower drain နဲ့ပြေးထားရဲဆိုတော့သူ့နည်းနည်း space ရတော့တော်တော်ပျောက်နေပြအဲ့မှာကူ front level 1 zone တော့ထောက်မလားထောက်လိုက်တယ် quality ပဲနော် trap တခါလည်းမကန်ထိုင်နေမယ်လီလီယာဘုံးနေပုံပွန်ကူပါ damage တွေကြောင့်မ zone နေပြေးလာသေးတယ်မတော့ပါနဲ့ nice မတည်ဘူး that zone ကောင်းတယ် bro zone ကတော့ zone ပါပဲတည်ရမှာဒါတော့ကတော့ကောင်းတော့ဝင်သူကြည်သူ့တောင်ဝင်သူကြည်တယ်ဆိုတော့မိုးမိုးလိန်လေးကိုသူကြည့်ဟိုဒီကလွတ်သွားအဲ့ရာလဲစိုးသွားတာတခုရှိရသေးလား तू အဲ့လိုမိုးတွေ line နောက်နေချိန်မှာအပေါ်လဲကို तू မကြည့်လိုက်နိုင်အောင်ဟုတ်တယ်ဒီလား तू တခုတော့ရွေးချယ်မှာကွာဒီလား तू lance lock line နောက်မှာလား तू maximum ကာမှာလားနှစ်ခုလုံးတော့ तू ပြိုင်လူလုံးလို့မရအောင်ဘလန့်ဘောပေါ်လားကိုပြောဟုတ်တယ်အဲ့ဘက်ကိုတောက်ချောင်းနောက်နေရောနော်ဒါ CWO CW ရဒီ B3 ကိုကောင်းကောင်းနှိမ်ဝင်ရသွားပြီးတော့အဲ့ဘက်လာနဲ့တေသွားတာဗျဟုတ်တယ်ဆိုရမလဲ zone နေနေတော့အပေါ်လဲကျွန်တော်တို့နည်းနည်းလေးရှိနေတော့မသူမပေါင်းပေါင်း minus level 4လေးရပြီအဲ့မှာဟိုဘက်မှာခြေကူးနေတဲ့ buff ကိုစားရတယ်ဗျ air back level သူ့အနေနဲ့တော့ကျွန်တော်နောက်က damage Lilia ဘုံးနေနေဆိုခြေကူးတေးတယ်တေးတာဗောအဲ့ Lilia ကြီးပါတော့ blue ကလေးအဲ့မှာကူဖရတ်ထရီတခါလေးပဲကတ်ထိုင်းနေပြီလုံးဝစတန်ပေးနိုင်နေတော့မလီလီယာဘုံးနေအောင်မှာမိုးတော့ကောင်မထက်ရလိုက်တော့တန်ဝိုက်ဒီထက်ကောင်းတော့မူကျော်ပဲရှိတော့တယ်ဗျ။ဟာကဲတော့ဒါဖာရှာလည်းသူ့အနေနဲ့ဘလူးဘက်ရရဆိုပေမဲ့လည်းအသက်ပြန်ပေးလိုက်ရတယ်။ဆိုရဲနောက်မှာကျွန်တော်ထန်ရင်းနေကြရဲမှာပဲကျွန်တော်ဆယ်လီယန်တကောင်မှာထက်ရလိုက်တာဆိုတော့တင်းအင်ဒိုနီးရှား4-0တဲ့ကိုပဲဘဲဦးတော်ကွဲပါမလား။ဟေးကွာဆိုတော့အဲ့မှာသူတို့အကျိုးဆက်တွေကဘာလဲဆိုတော့တာတေးပေါပေးနေရတာပဲဆိုတော့ဟီရိုကီကလည်း 4-0 နောက်ကမင်းဒီချိန်ထဲမှာ4မိနစ်မှာဟီရိုကီတော့နောက်က1000ကျော်3000ဆိုတော့ရေနည်းနည်းတော့များသလိုပဲနော်များတယ်တော်တော်လေးလည်းပြတ်နေပြီဗျဒီမတ်မန်းနှောက်ကြားရဲမှာလေဟုတ်တယ်တာဝါကြီးလည်းချိုးကန်တော့ဆိုတော့ဘလူးမှာတော့အဆင်မပြေဘူးဗျအဲ့မှာအောင်လမ်းမှာဘာလို့တော့ CW တာဝါတလုံးဂိုးရှိထက်ခွာနေတယ်ကူဖရာဘောဒီဘောလေးနဲ့ထိန်းထားတယ်အဲ့မှာဟေးတာကျော်ပြန်ပြီးတော့ပဲဆန်းဆက်ကိုဟန့်ပေးထားနေတယ်ဒါမှဆန်းဆက်နေပြန်ဘတ်တယ်အဲ့မှာဘလက်ရှုကောက်စီးသွားပြီးဖလစ်ကာနဲ့တစ်ဖက်ကိုရှောင်ပြေးသွားလေလှလိုက်တယ်ဆန်းဝင်းတော့လည်းပြန်ခေါ်ထားသေးတယ်ဗျ6ကြီးကွန်းတို့မရတော့ဘူးဗျဆန်းဆက်လီလီယာဘုံးနေတော့ပြန်ပြီးတော့ပေးတော့ပေးထားတယ်မှာဆန်းဆက်နေနေတော့နောက်ဆုံးအဲ့မှာကူဖရာထရမင်းတူမန်ကျော်ပေးပေးသွားသေးတယ်ချောင်းသဝဲရရန်ကိုလည်း CW ဘက်ကန်လာပေးမလဲနောက်မှာအကိုင်းနေနေတော့ဘောဒီဆပ်ပြီးအကုန်လုံးတော့ဖြတ်တွန်းထားပြီးမှဒိုင်းမေးပေးမဲ့ကောင်တွေကမရှိတော့ဘူးဆိုရင်နောက်မှာတော့ကျွန်တော်ပြန်ပြီးတော့ပဲ R7 တက်နိုင်တဲ့လောက်တော့ရိုက်ပေးထားသေးတယ် Airbag နောက်ကျနေခဲ့ပြီဗျအဲ့မှာ execution နဲ့အချိန်မီလေးလာတော့ကောက်ပေးထားတယ်မွန်းကျွန်တော် sprint နဲ့တော့ပြေးသွားသေးတယ်နေတော့မှာဘတ်တယ်လေးကတော့နည်းနည်းလေးတော့ကြာသွားခဲ့ပြီမလဲအာဒီကျွန်တော်တို့ Indonesia ဘက်ကတော့အကြဆုံးနေနည်းနည်းများသွားနေတော့တတိထားမိတယ်ဗျာနောက်က3000လောက်တာနေရနေတော့အခုဆို1000လောက်ပဲကွာတော့တာပြီးတော့စိုးသွားတဲ့ Airbag ကိကူတီမရသေးတာပဲဟုတ်တယ်ဟုတ်တယ်ဟီရိုကိမရပါဘူး Airbag နည်းနည်းလေးကျော်ခက်စိုးစိုးသေးတာဘတ်တယ်ကိုနည်းနည်းလေး30ကန်းလောက်သာစိုးလာမယ်ဆိုသူကောက်လို့ရတဲ့ဟီရိုအများကြီးပဲဒီလားဟုတ်တယ်ဒါမုန်းလို့ဘာလို့တော့တေသွားနိုင်နေဗျ CW လေးလည်းချောင်ကန်ခံလိုက်ရတယ်ဆိုတော့သူလည်းတေသွားတယ်ဗျအဲ့မှ Lance တော့ Dash ဒီဘက်နဲ့ခြေကိုတော့လိုက်တော့ရိုက်နေတယ်ကျွန်တော်ဒါမှလည်းအရင်ကြီးတော့ကျွန်တော်တို့ဘာမှလုပ်လို့မရတော့ retreat ပေါက်စားပြီးတော့ခြေကို go back တောင်ကျိတ်သွားသေးတယ်ကဲ go back retreat ပေါက်စားသွားတာကဲကဲကဲ
ဆိုတော့အဲ့မှာတော့ပုံလိုင်းမှာတော့ကျွန်တော်တို့ဒီဟိုအာဆဲမန်လိန်လေးပြန်နေနေရှင်းနေတယ်ပေါ့နော်တဖက်မှာတော့ဗင်နေနဲ့အောက်လိုင်းကကျွန်တော်ပူပွန့်ကူပန်းနားမှာတော့အမြဲရှိတယ်ဗျာသူဆိုလက်စလအနေနဲ့เนาะအနောက်ခံသားကတော့နက်ဝက်လေးကတော့ဒါတခြားတဖက်ဟိုက်ပါတက်တော့နည်းလေးနည်းနေတယ်ဒါပေမဲ့တခုထောင်နေတာကြီးကပူပွန့်ကူပါအရန်ထောင်နေတာဗျာပူပွန့်ကူပါနက်ဝက်4900နဲ့သူနောက်ထပ်လည်းသူသွားနေတယ်ဒီမွန်တာများလားမသိဘူးဗျ BOD တစ်ချောင်းနဲ့နေတယ်ဒါပေမဲ့ကတော်တော်ထွက်ပါတယ်သူရှိကဟုတ်တယ်Okay so MR Tartar လေးစပြီးတော့လောက်တော့မယ်အနေထားလေးလဲကျွန်တော်တို့အရေးအောင်လေးတွေတော့ပြနေပြီပေါ့နော်အင်ဒိုနီးရှားသင်းတော့မလီလီယာဘုံလေးနဲ့ကတ်ထောင်တိုင်းနဲ့မစွန်ကျွန်တော်ရှိတယ်တဖက်မလေးချီကူဘာလို့မလဲဆိုတော့တဖက်မလေးလီယာဘုံလေးတော့မကူဖရလေဘုံ1ထောက်တော့ထောက်လိုက်တယ်ကွက်တီလေးပဲတော့မတော့ train တော့မကတ်ဘဲနဲ့ဘောင်းဘုံလေးနဲ့ပဲနှောက်နေတာပဲ train ကတော့သူ့တော့ပေးရတာတိတ်မတန်လို့ဖြစ်လိမ့်မယ်ဆိုတော့ Tartar လေးကစတချသွားတာပေါ့နော်ဆိုတော့နည်းနည်းဘတ်တယ်လေးခဏဟိုးထိုင်းနေပြတဖက်မလေးဘာရှာ rolling land stand လိုက်တယ်ကွက်တီလေးပဲတော့မ Albert ဆိုတော့လီလီယာဘုံလေးနေပြန်ကာပေးတာတယ်ဗျ Albert ကိုတော့ဒါပေမဲ့ Twitter ကကိုင်းနေနေမကူဖရဟိုးဘက်ကိုလမ်းပြီးတော့ရွေးထောက်လိုက်တဲ့နေထားမှာတော့ဇွန်ကျွန်တော်ပြေးသွားတယ်ဒါပေမဲ့ကူဖရအရင်နှမျောနေသလားလို့ဗျအဲ့မှာချောင်းတဝဲဘက်ကိုကြာမသူတို့ရဲ့ assassin ကျွန်တော် Albert ကပြတ်သွားပြီဆိုတော့ခုနကလေ down ကတ်လိုက်မယ်ဆိုရင်တော့တကယ်တေဝါနိုင်တယ်ပေါ့နော်ဒါပေမဲ့ဇွန်မတေဝါဘူးကျွန်တော်တို့လုံးဝအဲဒါပေမဲ့မူမူကတော့ပြေးမကြည့်ပါနဲ့တော့တေးပါပြီအဲကျွန်တော်ဆန်ကွင်းကအင်ဖက်တီလေဖလစ်ကိုင်းနဲ့ရှောင်ပြနေတဲ့စီဒဘလူးကအမ်မာရောနောက်မှာအကိုင်းထက်စတန်တိုင်းနဲ့တာတေတော့ရလိုက်ပင်မလဲကျွန်တော်မလေးရှားဘက်ကတော့ဟီရိုကေမတ်စမန်ပေးလိုက်တယ်ဆိုတော့အဲမစိုးတော့မစိုးပါဘောလေအဲ့ပါလေပြန်ရခဲ့တာဟုတ်တယ်ဆိုတော့ဒါဗင်းနေနဲ့အော်ကူဖရာအွန်းလေဘောကဖလစ်ကိုင်းနဲ့နည်းနည်းလေးကျွန်တော်စတန်ထွင်တာများသွားတယ်ဆိုတော့ဗင်းနေနဲ့ဘောဒီဘောနဲ့ပြန်ပြီးတော့ဘတ်ဘူးကိုချိုးသားလည်းမရတော့ဘူးဗျတကယ်တော့တွန့်နေသူလေဘောနဲ့ထောင်းနေတော့မှမိပါတယ်ဆိုတော့ချောင်းတော့ဝေးရ dragon အော်အဲ့မှာစတန်ထွင်နေကောင်တကောင်ထက်လာပြန်ပြီအဲ့ဒါတော့ four miss ကျော်နှစ်ဖက်လုံးကကျွန်တော်ပြတော့ပြနေတာပဲဗျာနော်ရောင်ကဘလန့်အကိုင်းကလည်းကူဖရာလည်းကျွန်တော်တို့ပြရတယ်ချောင်းလည်းကျွန်တော်တကယ်တော့ဆက်မဆိုင်သင့်တော့ the way of dragon သွားကန်လိုက်သေးတယ်ဗျာဟောကဲဆိုတော့ nowhere လေးကတော့ fail ဖြစ်သွားအော်ယူ lancelot အော်ယူ lancelot ဟိုးတော့သူအဲ့ကောင်ကောက်ချင်လို့လေဒီ hero သူထုတ်ထားတာပါ last bit မှာဟုတ်တယ်ရောင်း dash တွေတော်တော်လာရဗျာ finally fail လိုက်ရပါပြီဗျာ elban အနေနဲ့တော့သူအနေနဲ့တတိယမှာဒါချောင်းကန်ကန်ပြီးတခါတေသွားတယ်ဆိုပေမဲ့လည်းเนาะဒါကေးလေးတစ်ကောင်တော့ပြန်ရသွားပြီသူအနေနဲ့အရင်ကတော့မဆိုးသေးဘူးနောက်ကတော့ fair ပြန်ဖြစ်သွားပြီတာနေရဲ့ network တွေအကုန်လုံးတော့မလေးရှားကိုပြန်ပေးလိုက်ရပြီဗျဟုတ်ပါတယ်ဆောင်းရမလဲခုလုံးလေး Elbat ကျွန်တော်တို့ AC ပဲပေါ်နဲ့ပြန်ဖန်နိုင်တယ်ပဲ network ကလည်းကျွန်တော်မဆိုးအဲ့မလဲတော့မချီကူးနေနေတော့နည်းနည်းလေးကျွန်တော်လီလီယာဘုံနေကြမှာပြန်လဲပြီးတော့ရုံထွက်ဖို့ကြိုးစားနေအဲ့မချောင်းချီကွန်းတို့လာတင်တဲ့ the way dragon black shoe ကောက်စီးသွားပြီးတော့ heavy sprint နဲ့တွန်းထုတ်တာတယ် four miss ထိန်းခံတိုင်းမတောင်းဝါ second down ဝင်ဒီထဲမှာတွန်းပလိုက်တယ် oh my god အာဆက်ပဲအော်ကျွန်တော်5-0ပဲအသေးပဲကြည့်အောင်ကိုသေးအော်အေးဟုတ်သားပဲကျွန်တော် 5-0 နဲ့တကယ်အကိုင်းကြီးကကောင်းနေတယ်ဗျအကိုင်းတော့ high ball နဲ့ sorry ရတယ်မှာ offline လည်းကောင်းသွားရတာပဲဇွန်ကတော့မသေးဘူးမသေးဘူးဟဲ့ဟုတ်တယ်ဟာအကိုင်းက5-0နဲ့5-0ဒီတော့ KDA ကြီးကကြည့်အောင်တော့900 Ebenet တော့900ပဲกว่าเออแล้ว I'm all over มานอกแท้เจอรู้ first down ตะลงมาแทบပြီးတော့ยูโรยูနေတယ်ဗောနော9 minute มาပဲ hero k 10 5နဲ့တူပဲကျွန်တော် barcel လို့ဩအော်နည်းနည်းလေးအာသူတို့နည်းနည်းလေးပင်နေပါလိမ့်ဆိုင်နေတယ်ကဲပွဲလေးကတော့ပြန်ဆပြီဆိုတော့ပေါ်လမ်းမှာတော့အဲကူဖရာ level 1ကျွန်တော်တို့ထောက်တထောက်လိုက်မယ်မိုးနေနေ spring သုံးလိုက်တယ်ရောအဲ့ဒါ saw white လို့ပြောလို့ရလားဗလန့်ဟုတ်တယ်နည်းနည်းလေးတော့ saw white ဗျာဟိုဘက်လေဟိုဘက်ဝင်မထင်လိုက်တာဗျာမိုးနေနေဒါပေမဲ့ spring တော့ပေးလိုက်ရပြီဒီချိန်မှာမင်း information အတိအကျကိုပေးလိုက်ပြီးသေးလား app ဟဲ့အောင်မင်းဟိုဘက်မှာမိုးက spring မရှိတော့လို့ပြောလိုက်တဲ့ပုံမယ်ကူဖရာ level 1 swearing တခါတည်းကလုံးဝ institution နဲ့တန်းဖြတ်ထားရင်ဗျတန်းတက်သွားတာလေးကတော့စီစီနီယွန်လေးပါဆိုတော့မွန်လေးကတော့မရှိတော့ဘူးဗျအဲ့မှာတော့လောကတော့ကျွန်တော်တို့အင်ဒိုနီးရှားတင်းဆိုဖြစ်သွားပြီနော်မလီလီယာဘုံနေကျွန်တော်ထပ်ပြီးတော့ထောင်ပေးလိုက်တယ်မချီကူးနော်မအကိုင်းကျွန်တော်လုံးဝဘောအဲဗစ်ဆပ်ပင်းနဲ့ဟိုးဘက်ကိုဝေးဝေးလေးပဲတွန်းထုတ်ပလိုက်တယ်ဗျလော်နောက်တော့လော်နောက်လုံးဝလာကွေမပေးဘူးဗျနော်အာဆဲမန်နေတယ်တော့တကယ်အဝေးဆုံးတွန်းထုတ်လိုက်တာဗျဆိုတော့အဲ့မှာ execution ပါလည်းနဲ့နော်မလန်စလော့ပြန်ပြီးတော့ဘယ်နဲ့ဆိုင်အောင်မလားမလုပ်တော့ဘူးဒီကမွန်ပြတ်သွားရင်ဒါမှဒါမှလုံလုံလောက်လောက်မထွက်မလာတော့ဘူးဒီလားမမောခိုးချိုးပေးနေရဗျာဒီ objective ဘိုင်းလေးပြန်ယူရတယ်ဆိုတော့ဒီကဘုံလေးတစ်လုံးနဲ့ four miss lance or dash ဒီချောင်းတော့ dragon ကိုပြန်ကန်လိုက်ပြန်မလဲမရတော့ပါဘူးဟာပူပွန့်ကူပါလေဟိုဘက်မှာရောခြေကူဝီရအန်ဂရီနဲ့အတင်းနေလုံနေတာ execution နဲ့လုံးဝ lance တော့ဝင်တိုက်တဲ့နေတာမခြေကူကျော်ပြီးတော့ပြေးသွားပါသေးတယ်အမေ3 time လေရောခုနအမေမိုးမရှိရင် beat မရှိရင် damage ကဘလို့မှမလောက်ငါနိုင်အောင်နော်ဟုတ်တယ်ဘီထွက်ကလည်းလိန်သွားကြောင်းနေရဲမမူမုန်းနေနေရလဲဒါဖြတ်တည်သွားရဲဆိုတော့ကျွန်ဘတယ်ဆိုင်ဘွက်လုံးဝမဖြစ်နိုင်တော့ပဲလော့ပါပြေးလိုက်ရပြီဆိုတော့ဆန်းဆန်းနေနေရလဲတော်တော်လေးနောက်ပါတယ်သူလီလီယာဘုံနေပါတယ်ကြောင်းမလို့လဲဒီဘာစီယာလိုကောင်မျိုးကြီးတွေဝင်လို့မရတာဗျအာကျွန်တော်တကယ်ကောင်းနေတာအင်ဒိုဒီလိုင်းရဲ့ကြီးကတကယ်ကောင်းမင်းလုံးဝမင်းသူတို့လိုင်းကိုမြင်လိုက်တာနဲ့လုံးဝမင်းဖျားကျင်နေရတဲ့ဖက်သိမ်းရတယ်မှာ
ဒီကောင်လေးလိုင်းရကြတော်တော်လေးကိုစရောင်းတာဗျာနော်ဒါအင်ဒိုတော်တော်လေးလထည့်ားချတိင်န်နေမရှုအပောြင်စလို့င်ထားရလို့ကြားရတယ်ဗျာတကယ်လို့သူတို့ရဲ့ social media account တွေမှာသွားကြည့်မယ်ဆိုရင်သူတို့ငါ့ကိုတော်တော် train လာတာအဲ့မလေးကလို့တယ်ဆန်းစမ်းမတီးဝေါ flicker ခုံပြောင်းနေမှာ gain နေတယ် heavy sprint အကုန်လုံးတော့တွန်းထုတ်ထားတယ်ဟာ7တိကဖမ်းဖို့ဆိုတာတဲ့တော့နင်းလေးကာပေးလိုက်တယ်လို့ပဲမြင်နေဗျာဟုတ်တယ်ဒါသူ့ရဲ့ပေါ်တာဆန်းစမ်းတိမ်မဆိုးလို့ကာပေးလိုက်တယ်လို့ပဲမြင်နေဗျာအဲ့မှာတော့ပေါ်လမ်းမှာတော့ကျွန်တော် buff တွေပဲထပ်ပြီးတော့စားတော့စားနေ retry ပေါ်သွားတယ် L ban ကျွန်တော်လုံးဝတော့ကျွန်တော် mega တွေဘာတွေတော့မရခဲ့ဘူးဗျဒါပေမဲ့ second tower လေးတော့ရတဲ့နေတယ်မြင်မလဲကုတီတီတော့ကာထားတော့ဝင်မလေးရှားတင်โอเคเนี่ยเอาแล้วมาตาวาลีนี่เจียนนี่ดีดิปะเนาะเอ๊ะว่าจုံว่ะอ๋อปลิ้งนี่โอ้จองเอมบาชาสแตนเนาะมาซังงงอินพัทดิรถแทย้ายไปรู้สิดิซันซันนี่เนี่ยตลอดเลยนานนี่สมมุติแลนสโลวินเอาไปชาพื้นเนี่ยคูฟราทรานนี่แหละปี้ว่ะอไกแฮปปี้ซาบรีเนี่ยฉีกูนี่ลั่ลๆปะมาดาวกันทายได้มั้ยมูมูก็แอปปัดปี้พี่แล้วผีชินน่ะเปียだแม้ฉีกูตัวกองเจียนนี่แกเนี่ยไอ้ฉีกูนี่ก็วายวนซ้อมๆทายนี่ดาวทุกคนฮีโรกิ3กองมาเลเซียบักก็นี่แมสซี่ตะไม่ด้วยมาโจจ่าตัวน่ะเปียဟုတ်တယ်ပြောရမယ်ဆိုလို့ရှိရင်ဒါဇွန်အနေနဲ့နည်းနည်းလေး position အောက်ွားတယ်လို့ပြောလို့ရရပြသူတို့တင်းအနေနဲ့မတာတဲ့နေသားမှာဒါ position အောက်လို့ရှိရင်တော့အတီးခံမှာပဲဗျကဲခရီလေးတုံးသာလာမယ်ဆိုတော့မွန်းတော့တော့ landslot တော့ပြေးကတ်လို့ရတယ်ဆိုမှမွန်းအနေနဲ့လီလီယာဘုံအနေနဲ့တော်တော်နာနေပြီအိုးဆန်းစပ်မေကူဆန်းစပ် audio အော်တမတ်တီပယ်ရိုးဗျအဲကောဆန်းစပ်လို့စီတယ်လို့ဆိုတာဦးနေမှာမတ်တီပယ်ရိုးဒီကောင်လေးကျွန်တော်အကုန်ပတ်ကိုင်းနော်So okay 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 အမရဘတ်ဖလီပထပ်ပြီးတော့လှုပ်တလှုပ်ချင်နေနေထားမှာဟမ်ဟမ်ကျွန်တော်ဘတ်ဖလီလဲစားသွားတယ်ဗျဘယ်လိုလောက်သွားကြာတည်တာဒီကောင်နေ on နဲ့မှာဆိုလဲဒါဆန်းဆက်ကဂိုးလိန်ကြီးလဲဆော့တယ်ဟိုက်ပါကြီးလဲဆော့တယ်ဒီမှာမေးဆော့နေရနော်ဟုတ်တယ်ဟုတ်တယ်ဖြစ်ပယ်ရူးလောက်သွားကြာမတီပယ်ရူးပေါ့ခွာနေမှာဒါပေမဲ့အဲ့လိုမျိုးပလေယာတယောက်လည်းရှိပါတယ်ဒီဘက်ကဇုံးတော့ပါဆိုတော့လဲဒီကောင်ကမတီပယ်ရူးပဲဒီကောင်ဖန်ကြီးပါဆိုတော့ကောင်းတယ်ဒါပေမဲ့ဒီကောင်ကကျွန်တော်တို့တက်မတန်ပုံစံမျိုးကဒီကောင်ကပို့ပြီးတော့ effect ဝင်နေဒီကောင်ကဟုတ်တယ်အော်တန်းနဲ့ပူလိုက်တယ်ဗျာဒီကောင်ကလေးစတိုင်နေပါရဲ့ဆိုတော့လီလီယာဘုံနေနာနေတာတော့တည်တယ်ဗောနော်ဇွန်းတို့ပါဘူးခုနဆိုရင်လည်းလုံးဝမွန်းကြီးကိုဝင်လုံးတာတော့ဒီလားမင်းဘယ်ကောင်မှနောက်ထပ်ပြေးတက်စရာမလိုလီလီယာရဲ့ပြေးအိမ်နာအဲ့မွန်းစပရင်မရှိမှလည်းတည်တော့ချက်ချင်းတန်းအိမ်နာမပြေးအိမ်နာဟုတ်တယ်ဘာသာမသူပြီးရင်ဘလက်ရှုနဲ့လည်းပြန်ထွက်လို့ရတယ်ဗောဒါမှမဟုတ်ဟုတ်တယ်ဆိုတော့ तू ကရဲနေရွေးဗျာမေဂါတာဝါထိတ်ထိပါလိုက်တောက်လိုက်တာဟုတ်တယ်ဟုတ်တယ်ကောင်းတယ်ကဲဆိုတော့ဒီလော့လေးเนาะတစ်ချက်တော့ကြည့်ရမယ်ဒါတင်းမလေးရှားအတွက်လည်းအေးပါလို့တင်းအင်ဒိုနီးရှားအတွက်လည်းအေးပါတယ်ဗျဒီလော့ကဆုံးဖြတ်တွေဖြစ်သွားနိုင်သေးတယ်မှန်နေဗျအားရဟာဟိုင်းအားနဲတော့ဆိုလေးကလွဲသွားတယ်ဆိုတော့နေလေးပြန်ဖတ်ထားတယ်ဗောနော်ဒါကြီးအဲဘက်ချောင်းပိုရှင်လေးကတော်တော်ကောင်းနေဗျเนาะ तू အားရဗင်မြင်သွားပြီဗင်မြင်သွားပြီကျွန်တော်တို့ four miss ကျွန်တော်တို့ကူဖရာနေနဲ့တော့မလုံးတော့မလုံးသေးဘူးအဲ့မှာ four miss ကပြန်တော့နေနဲ့လိုက်ပြီးတော့လိုက်ချင်နေတဲ့အနေထားပဲအဲ့မှာတော့ဘာရှားလန်စတန်နဲ့အဲ့မှာတော့ဟိုးဘမချောင်းနေနဲ့ကျွန်သွားနေတော့ four miss ကျွန်သွားပြီကန်တော့ကန်လိုက်ပြီမလဲကျွန်တော်အရင်ကြီးတော့အရာမထင်းခဲ့ဘူးဗောနော်ဆိုင်မလီလီယာဘလက်ရှုကောက်စီတော့ကူဖရာလဲဝန်းနဲ့ထပ်ထိန်နိုင်မှာတော့မလဲကူဖရာတော့ဟိုးဘမကိုင်းနေနဲ့မူမူတော့လန်ထိန်နိုင်နေတော့မမူမူအဝေးဆုံးတော့ပြေးရောက်သွားပြီဆိုင်မနောက်ထဲကျွန်တော်ခြေကူးတော့မဆန်းကုန်းတော့ impact 2မှာပြန်တော့ပေးထားတယ်ဆိုမှခြေကူးနေနဲ့တော့တော်တော်လေးတော့မာပေးထားသေးတယ်အဲ့မှာလည်းတော့လန်စတော့ dash နဲ့ပြန်မှာကူဖရာလက်ကုန်ဒီနေတော့လည်းဘဝပြန်ထောက်ပေးနိုင်မှာဘောဒီဘောကြောင့်မဘီတူပတ်စီပြန်ထောက်ပေးနိုင်မှာ vin flick ကခုံပြီးတော့ပြေးဝိုင်းနေတာတခုမှတော့ဘက်တယ်လေးကတော့ခဏလေးဟိုးထားပါသေးတယ်โอเคคุณนี่เนี่ยเนาะด่าอาเซเว่นนี่เนี่ยด่าโมโมลีโอเอ็งไล่ด่าซ่าอ่ะเว้ยเปียตู้ชิกูก็เผ่นเผ็ดลุยาได้ซาเนี่ยโมโมลีโอเอ็งไล่တော့อืมอืมเนี่ยก็บะเตยก็တော့แฟร์ผิดตัวเลยโหลก็ပြောลุยาได้เปียมันนี่มันนี่ชาวอเมริกาอปอแลนดีเราလော်လီကိုတော့ကျွန်တော်เนี่ยခုတိတိတော့ဘယ်သူမှလုံးလို့မရသေးဘူးပဲခုနကဆိုရင်လည်းကျွန်တော်မူမူလမ်းပြီးတော့အကိုင်းကြီးတွန်းထုတ်လိုက်နေတာမှာတကယ်တော့မူမူရှိကိုအကုန်လုံးပြေးသွားနိုင်တော့မဆိုးဘူးပြည်သေးလားဟုတ်တယ်အမှမချီကိုလည်းလုံနေသေးတယ်သူတို့မမိုးလည်းအင်ဂျင်သေးတယ်ဆိုတော့เนาะဒါစိတ်နှစ်ခွဖြစ်သွားနေတယ်ပဲဟုတ်တယ်ဟုတ်တယ်ဘတဲကြီးကတမျိုးကြီးဖြစ်သွားတာဗျကဲကဲကဲစပယ်ကြီးကိုပြန်ဆောင်းမရတော့အမှန်ပဲဆိုရမှာခလုံးတွေတော့14မိနစ်ပါကျွန်တော်18កောင်5កောင်ဆိုရင်ရာလန်နေတူပဲကျွန်တော်တို့ကအင်ဒိုနီးရှားတင်းဦးဆောင်နေဆိုပေမဲ့အမားလည်းလုံးဝလုံးလို့မရနေတာအမားတစ်ခုသာလုံးလိုက်မယ်ဆိုတော့ gain 3ဆိုတာလည်းအချိန်မီးရောက်ရှိသွားနိုင်နေဆိုတော့ကျွန်တော်တကယ်ကိုရည်ရွယ်ပွဲလေးတော့ဖြစ်နေပြီဗလိုင်းတော့တစ်ဖက်မှာလည်းတည်မလားဆစလီယန်လိုလေကင်းဟီးရိုးတွေဘီထွက်လိုမျိုးဒါမဲ့အောက်ပုံများတဲ့ဟီးရိုးတွေပါနေရောတင်းအင်ဒိုနီးရှားအတွက်တော့အမှားတော့လုံးလုံးမရသေးဘူးဗျအမှားမခံဘူး So okay အဲ့မှာလော်လေးကတော့ကျွန်တော်နည်းနည်းလေးတော့လှုပ်တော့လှုပ်ချင်နေတယ်ဗျဆန်းဆန်းချင်းနေတော့ရှိုးနေပါတယ်ကျော်လောကတော့ airbag နေနဲ့တောက်လျှောက်တွေရိုက်ပေးဟိုဘမှာခြေကူးနေတာဘာရှာလမ်းတော့ကျွန်းလိုက်နေမှာလမ်းဆို execution ကိုဝင်ပြီးတော့ခြေကူးကိုဝင်ရိုက်တယ်အဲ့မှာခြေကူးတော်တော်လေးကနာနေဆုံးမလား impact လေးမြင်လိုက်တော့ပြန်ပတ်လာတယ် airbag ကျွန်တော်တို့ R7 အဲ့မှာကြည့်နေမှာလီလီယာနောက်ကနေပြီးတော့ပတ်ပြီးတော့ battery sign နဲ့နေတာခုမှပြန်ပြီးတော့ physical ပြန်ပြစ်နေနေဆန်းဆန်းကျော်အော်လီလီယာဘုံရမဲ့နေတာပဲဟောင်းရေး CW နဲ့ဟိုဘမှာတော်တော်ကိုင်းနေပြီဗျဟာ B3 တော့တကယ် carry ပေးနေဆန်းဆန်းလီလီယာဟိုဘမှာရောမိုးတကောင်မှာတင်းနေလိုက်ပြတ်နေတာမလီလီယာရလိုက်သေးတယ်သူက shock ဝေးနေကျော်နောက်ကတကောင်ချပြီးတော့ပထဖြေရှင်းနေတော့မယ်ခြေကူးတကောင်မှာလီလီယာဘုံနေတင်းနေ time phone ရှော့ဝေးထပ်ပေးနေတယ်ကျော်အော်
哦，提供你肉酱哎，哇，搞那三十。三十没弄啊，一把呀要把的，说的没那么什么，没啥事用阿姆过来了，一把没漏，我没哎，你俩的好没漏的。都也不得行啊，啥也叫那几年的，都的。enemy factor วะนะฉုံนี้เนี่ยมาอู้นี่เนี่ยเนาะดาบไลน์นี่ဝင်ตัดไปว่ะล่ะเปียเอ้ลูกตะเก้ก้าวมาเลยกว่าก้าวเนี่ยโตยังสกาไม่อยู่ตะเก้ปา5เว้ยဟုတ်တယ်เนาะดาเอปัดတော့မလို့သူเมย์ดิดาเมย์เมย์ดิแมสแมนนี่ဝင်အိမ်ပြီးว่ะဆိုတော့တော်တော်လေးก้าวเลยလို့တော့ပြောလို့ရရဲ့ဗျာนี่ซันซันซักซันซัก yeah อ๋อโหดิก้าวนี่เนาะโหดิอ่ะส่งซ่อเนี่ยเก๋ชัวร์อ่ะแต่บาลีก็ไปละกว่าอืมบาลีมาไปได้ไปตีไอ้ตายมาถ้าเราไม่ไปตีตู้สู้ชะด่าบ่เนาะถ้าเราไปตีว่ะดิอย่าสู้ชะสู้ชะไปเลยชัวร์เอมเบอร์คลอนเนี่ยออกแล้วมาปูๆกูบ้าเลนนี่จ้องไหนนี่ถ้ามาเราเมกาตะตันเราวีอ่ะแองกรีเนี่ยมาไกลไปแล้วไปอยู่แล้วอยู่นี่เลยเปียอบอลแล้วไม่เลยล่อนี่เนี่ยเมกาตะตันเราปี้ย่ายมั้ยだแม้ชัวร์เมกาเราชัวร์ออกแล้วเราไม่ย่าเลยมั้ยชัวร์แท้อยู่อ้อมมาเปียชัวร์ออกแล้วมาเราปูๆกูบ้านี่เนี่ยเมกาปะเล้งนี้สุดโลอยู่ไปได้ชัวร์ย่าเราย่าเลยดิออกแล้วปอนแล้วมาเลยเมกาตะตันชัวร์เมกา2แลนชัวร์อเลแล้วมาเลยนอกแต่เมกาตะตันนี่ก็แทบไปแล้วตรุทรายเนี่ยทรายนี่นี่ถ้าทุกคนเลยชื่อก็ชื่อเลยเปียဟုတ်တယ်ဒီ log tree ရာလဲတဝိတ်လာအောင်ပါဗျ။ကူဖရာပထမတော့မုံရဲ့ကျွန်တော်တို့စီစီနီယွန်လေးပဲကျွန်တော်နည်းနည်းလေးမျောလိမ့်နေဒါပေမဲ့သူ့တော့သူ့တော်တော်လေးကောင်းတယ်ဆိုပေမဲ့သူ့မင်းငါးကတော့တည်ထားတာနော်ရောက်ဖမ်းတာတည်တာဟုတ်တယ်ဟုတ်တယ်ဒါလည်းဟိုဘက်ဇွတ်တွေအိမ်နေရောနော်ဒါမုံနေနေလဲပို့ပြန်ဖင်ဖင်လက်မြောင်နေရောကျွန်တော်နောက်ပွဲကြီးကြီးခွင့်ရမှာဖြစ်ပါတယ်ဆိုတော့မှန်ပါတယ် claimation notify လေးရိုက်သွားပြီပေါ့ဟုတ်ပါတယ်ဆိုတော့ MR notify လေးယူထားပြီပွဲလည်းပြန်စပြီဆိုတော့မှတော့ကျွန်တော်တို့ lore လေးပဲထပ်ဆောင်မှာစိတ်ရှိတယ်ဗျအင်တို့ကဟုတ်တယ်ဒါစိတ်ရှိလက်ရှိပဲသူတို့အမားလည်းမလုပ်တော့ဘူးဗျာเนาะဒါအရေးကြီးတဲ့အချိန်တွေလည်းရောက်နေပြီဟိုဘက်လည်းကမ်းပတ်နိုင်သေးရယ်ဆိုတော့ကျွန်တော်တို့ lore လေးပဲပြန်ဆောင်ပါအောင်ပဲဗျဟုတ်တယ်ဆိုတော့18မိနစ်ကျွန်တော်တို့ hero game 95နဲ့တူပဲကျွန်တော်တို့ဘာလို့ဆက်ပြီးတော့လောက်ကြမလဲဗျနော်အောက်လမ်းမှာတော့အဲကျွန်တော်လောအနေနဲ့ကနည်းနည်းလေးတော့လိုအပ်နေသေးတယ်ဗျ။ဘာသာအနေနဲ့လည်းတော့နေတော့ AC ပဲလီလီယာဘုံလေးပါလေးလိုက်တော့ထောင်ပေးနေတယ်။ကဲကျွန်တော်တို့အပေါ်လမ်းမှာကျွန်တော်တို့နည်းနည်းလေးဆိုင်းဝင်းကလုံးအင်ဖက်လေးလည်းပြန်ပေးနေရလေးတော့တွေ့နေရပါတယ်။18မိနစ်ကိုရောက်လာတယ်ဗျာဒါလားမဆိုးဘူးမလေးရှားပထမဆုံးပွဲတက်ဆိုင်တော့အများကြီးပိုကောင်းလာတယ်လို့ကျွန်တော်တို့ချီးကျူးခြင်းနေဗျ။ဟုတ်တယ်။အော် I'm happy back ကျွန်တော်လမ်းပြီးတော့ပဲစတမ်ဘူကိုချိုးသားပေးမလဲကျွန်တော်တို့4 minutes ရောက်တော့ဒါကတော့ just ပြန်မြန်လိုက်လား ဘာရန်ထည့်ထားလဲမသိဘူးအတကင်နေမထည့်ထားလားမသိဘူးอ๋อมา CW ก็ไต่กว่าแล้ว Blue Bat ไม่ไปอืมฉีกูอ่ะมาเลยคุณน้องๆเดี๋ยวก็รอเจอรู้ Buff ซันเซ็ตกูไม่ไปอยู่ล่ะไอ้อุตาเว้ยกูซันเซ็ตซ้าเนี่ยเต็นล่ะเอ็งซันเซ็ตไม่ไปมากูบาไต่กว่าอืมลอลี่ก็ถั่วไปป่ะเนาะดีลอตลอดเลยเยี้ยจี้เหรอแต่ปวยซ้องเพชรลุบอกอย่างเลยไม่มาอูป่ะแกจอยมาคุณน้องๆเดี๋ยวอ่ะเอาแลนมาแล้วเจอรู้ดิบ่มาลออนเนี่ยก็เจอรู้มาจางเกมมาถั่วต่อมั้ยป่ะเนาะเจอรู้บดุมาเลยเจอรู้มาลุเมียจုံลุเมียไอ้ฉีกูนี่ตะชုံเนี่ยปะเล้งนี่ปี้ဝင်ตั้วมาซอยเนาะพี่อไกเจอรู้แลนပြီးတော့ပဲเจอรู้เฮฟวี่ซับรีเนี่ยต้นทุบรู้โจ้ต้านเนี่ยล่ะมะล่ะเจอรู้ตะพอมาเลยลออนเนี่ยเอลบัทเจอรู้ซะပြီးလုံနေနေတော့มาอาร์7เลยแล้วมาจုံซะပြီးเนาะมาช่องจีกวนลูลาตินเนี่ยไม่อยากกูฟราบอลตัวเปลี่ยนไปได้มันเนาะไม่ซุนอ่าเลเวล1ถอดตาดิโอ้มาซีซีลิงโอ้ปี้ไอ้มายามไอ้มาซุนอ่ะแต้มเป็ดว่ะดิเอဆိုအမလိလီယာဘလက်ရှူကောက်စီဝါပြီး၄កောင်၅កောင်မျိုးနေထားမျိုးတော့ဖန်ပြီးဝါပြီးအမ R7 နေနေအကုန်လုံးတော့တွန်းထုတ်ထားတယ်ဆိုတော့ R7 ချောင်းကြီးကွန်းတို့ပြန်ထိန်ခံတဲ့ကူဖရာလေဘောနဲ့ပြန်ပြီးတော့ကယ်ပေးထားသေးတယ်ဗျဆိုတော့လီလီယာဘုံနေကိုရှောင်ရှားနေရတာတကယ်တလုံးငန်းမှာကွာဟုတ်တယ်ဒီဆန်းလက်ပေးရဲ့ pressure ကြီးရဲမှာပဲတင်းမလေးရှာတော်တော်လေးတို့ဒုက္ခရောက်နေဗတဲ့ position ယူလို့မရရနေเนาะဒီတော့လေးပါပေးရပြီဗျတကယ်ကောင်းတာပါအာဆိုအမရကူဖရာကျွန်တော်ထပ်ပြီးတော့ဖမ်းညင်နေတာချောင်းကြီးကွန်းတို့သုံးနေပေးမယ်မလဲပုပ္ပန်ကူပါကျွန်တော်လည်းမေးတော့မေးနေဒါပေမဲ့ကျွန်တော်စမ်းစမ်းနေနေโอเคဘလက်ရှူပဲခောက်စည်းသွားပြန်ပြီပဲချက်ချင်းပဲတန်းဖြီတာပါโอเค19 minute အမောဘတ်ဘေးကိုလုံနေတာဒါပေမဲ့အဲကောင်ကတိရဲ့အဲ့မောဘတ်ဘေးလိုက်ရင်လည်းကျွန်တော်အဲ့ဘတ်ကမွန်းရွာမယ်ဆိုရင်နည်းနည်းဒီ high ground မှာသူတို့ဒီထပ်ပို့ပြီးတော့ကောင်းအောင်မှာ MR7 တော်တော်နာနေပြီဗျအဲနည်းနည်းဒီတော့ဘတ်မပေးခြင်းလို့အိမ်ပြောင်းမမိပါမလား မိတော့မိတော့ပါလေအပေါ်လမ်းခရီးကိုမရှိဘူးဆိုရင်တော့အာဆဲမလာဖို့မိတယ်အဲမှာအောက်လမ်းမှာတော့အကိုက်နေနေရောက်ဟိုကအမြန်နေမြန်နေမြန်နေလာနေပြီအဲမှာတော်တော်မြန်တော့အကောင်ကြီးကြည့်ဦးအဲမှာ level 1 oh flick ကလုံးဝမိုးအော်ကဲပေးတာအဲ့လိုကပေးရမှာဒီလားလုံးဝ traveling ping ကနေမှာ zone နေနေတော့ခောက်ပေးလိုက်တယ်ပေါ့ wine နေတယ်ဒါပေမဲ့တစ်ဖက်ကတော့ချောင်းတေသွားပြီကျွန်တော်မိုးအသက်ရှင်ခဲ့ရဆိုမလဲချောင်းနေတဲ့တေဆုံးသွားရင် zone နေတယ်တကယ်ကောင်းတာ zone ကဲပေးသွားတယ်မရတော့ဘူးဆိုတော့နောက်ထပ်ကျွန်တော်မဲကတလောက်မထပ်ပြီးတော့ယူတော့မှာဟိုးပေါ်လာမလဲချီကူနေနေလီလီယာဘုံနေထိုင်ထောက်ပေးတိုင်းနေပဲလုံးဝချီကူ imported ချဲနှချန်နေပါသေးတယ်ဒါပေမဲ့ကျွန်တော်
show more money, baby. Lilia Boni Jama, Nakon, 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 Tisun, Emily Kufra, Tabrom, Moon, Tatau, Loni, Amyala, Charo, Kufra, Lebamatole, Emma Puba, Kuban in a Taron, Tejai, Toy in a GG, Charo, Indonesia, Tin in a 2-0, Kudini Groove Stake on a Dow Shot, a show where machine in a way, your grandfather, a tenem, a size I mean, your way, Charo, Shoshi, Dobby, Pipari, the Kayo Gomune, Puli, Maubia. ဆန်းဆက်ဒီကောင်းမှာကယ်ရီတဲ့ဂိမ်းပါပဲဟုတ်တယ်အဲဒီဝဲအမ်ဗီဗီကတော့ဆန်းဆက်ပဲရဒီဝဲကယ်ရီတော့အမ်ဗီဗီဆန်းဆက်ပြီးတော့ကျွန်တော်ဆိုလက်စ်ပဲလေးမန်ရှင်းခေါ်မှာဆုံးပေါ့နော်ကျွန်တော်တော့မွန်းဆော်ပြပြမယ်အနေထားသူကူဖရာထရီပေးကနေမှာစတန်ပေးပါတယ်ပေါ့ဝိုင်းနက်စ်နဲ့ကျွန်တော်ကောင်းခွဲလိုက်နေအနေထားမှာကူဖရာသူထရီမထွက်ခဲ့ပါဘူးဒါတော့သူတို့ဒီအာဂျူရ